ဒီလိုဖြစ်လာနိုင်မယ်ဆိုတာကိုသိလို့ငါအစရကြိုတားပြီးနောက်ဆုံးတော့နေနဲ့ခံစားရတာပဲငါကြားသိရတာတော့မကောင်းလေရနောက်တယောက်လည်းလက်ထက်တော့မယ်အချို့မလဲသူအညာလည်းကောင်းနေမိအမတကယ်မချစ်တော့တမင်ငါအဖြစ်တွေပြောတာတည်တာပါတယ်အညိုးတွေသူပေးထားစင်ကားကိုကြံရွယ်အားအချစ်ကြီးသူမို့မေမာအငူလွယ်အရှိတ်ခက်စေသလားစိတ်မနာနိုင်နဲ့အမကြိတ်ခါခံစားဆိုင်လို့မသိတဲ့မြင်ကြွေပါစေမတုတ်ပဲထားဘွကျွေးရှိရင်များဒီမြနဲ့လားဆုံးမသေးတာချစ်မိတဲ့နှလုံးသားကိုအမအချို့မလဲသူအညာလည်းကောင်းနေမိအမတကယ်မချစ်တော့တမင်တော်အဖြစ်တွေပြောတာတည်တာပါတယ်အညိုးတွေသူပေးထားစင်ကားကိုကြံရွယ်အားအချစ်ကြီးသူမို့မေမာအငိုလွယ်အရှိတ်ခက်စေသလားပြလို့မြင်ဖို့လိုသလားရင်မရှိသည်မြတ်အချစ်တွေယူကားလေးသူထားသွားစိတ်မနာနိုင်နဲ့အမတိတ်ခါခံစားဆိုင်တော့မသိရဲ့မြည်ကြွေပါစေမတုတ်ဖဲထားဝချွေးရှိမြတ်